လာမယ့်2020ထွေထွေရွေးကောက်ပွဲမှာပြည်ထောင်စုပိုးအမျိုးသားအဖွဲ့ချုပ်ပအာမဖပါတီကနေပြီးတော့လူငယ်ကိုယ်စားလှယ်လောင်69ရာခိုင်နှုန်းဝေရောက်ပြီးတော့ရှင်ပြိုင်သွားမှာပါဒီသတင်းကိုတော့စုစုသွဲကပေးပို့ထားပါတယ်ရှင်နိုဝင်ဘာလ10ရက်နေ့မှာကျင်းပမယ့်2020ပါတီစုံထွေထွေရွေးကောက်ပွဲမှာပြည်ထောင်စုပိုးအုပ်အမျိုးသားအဖွဲ့ချုပ်ပအာမဖပါတီကနေလူငယ်ကိုယ်စားလှယ်လောင်အများစုဝင်ရောက်ရှင်ပြိုင်သွားမယ်လို့ပါတီအထွေထွေအတွင်းရေးမှူးကပြောပါရယ်ဝင်ရောက်အရွေးခံမဲ့ကိုစလီလောင်းတွေထဲမှာအရက်ဖက်လူမှုအဖွဲ့အစည်းတွေကပညာတက်လူငယ်အများစုပါဝင်နေတယ်လို့ဆိုပါရယ်ကျွန်တော်တို့ဒီပြည်ထောင်စုပိုးမျိုးသားဖွဲ့ချုပ်ပါမဖပါတီကလက်ရှိအခြေအနေအရလက်ရှိအနေထားရလူငယ်က69ရာခိုင်နှုန်းပါတယ်လို့ပြောလို့ရတာပေါ့လေနော်69ရာခိုင်နှုန်းပါတယ်လူကြီးပိုင်းမှာဆိုလို့ရှိရင်တော့တိရာခိုင်နှုန်းတော့ပဲရှိတယ်2015ထက်စာလို့ရှိရင်တော့လူငယ်ပို့ပြီးတော့မှများလာတာကိုတွေ့ရတယ်2015တော့ကဆိုလို့ရှိရင်ပူဆောင်တဲ့ပူဆောင်မှုပိုင်းမှာတချို့ဟိုတက်ကြီးပိုင်းလူကြီးပိုင်းတို့ရှိမိနောက်ဒီပုဂ္ဂိုလ်တွေကပါလာတာများပြီမဲ့လည်းအခုနောက်ပိုင်းကစမှရေးအခြေအနေအကြောင်းမလို့သူတို့ကတိတ်ပြီးတော့မှလှူရှားမှုပိုင်းမှာအားနည်းလာတာကိုတွေ့ရတာပေါ့နော်ပါမဖပါတီအနေနဲ့ရှမ်းပြည်နယ်တောင်ကြီးပင်လောင်စီဆိုင်ဟိုပုံရဲဆောင်ညောင်ရွှေနဲ့မောင်မေစတဲ့မြို့ခုနှစ်မြို့တွေမှာဝင်ရောက်ရှင်ပြိုင်တော်မှာဖြစ်ပါတယ်။ပြီးခဲ့တဲ့2015ခုနှစ်ထွေထွေရွေးကောက်ပွဲမှာပအာမဖပါတီအနေနဲ့ဝင်ရောက်ရှင်ပြိုင်ခဲ့ပေမဲ့တနေရာမှာအနိုင်မရရှိခဲ့ပါဘူး။2015မှာပါတီအနေနဲ့စင်ခေါ်မှုတွေအများကြီးရှိခဲ့ပေမဲ့2020မှာတော့အကောင်းဆုံးရှင်ပြိုင်မယ်လို့ဆိုပါတယ်။ကျွန်တော်တို့ပါတီပြန်ပြီးတော့မှမပုံတင်တာ2013နှစ်ကုန်ပိုင်းမှာမပုံတင်တယ်။2015မှာရွေးကောက်ပွဲကလည်းနှစ်လေပိုင်းကြော်ကြော်လောက်မှာရွေးကောက်ပွဲရောက်တဲ့ခါကျတော့ဒီကြားထဲမှာကျွန်တော်တို့စီယုံမှုအပိုင်းမှာအားနည်းသွားတယ်ပေါ့အချိန်မရလိုက်မရတဲ့ခါကျတော့ကျွန်တော်တို့ဒီဟိုလူသားအရင်မြစ်ပိုင်းမှာအခက်အခဲတွေအများကြီးရှိတယ်လူမရှိဘူးပေါ့နောက်ပနှစ်တစ်ချက်ကကျွန်တော်တို့ရဲ့ဘန်ဒါရေးအခက်အခဲပေါ့နောက်ပသုံးတစ်ချက်ခါကျတော့ကျွန်တော်တို့2015မှာဆိုလို့ရှိရင်တော့လုံချုံရေးပေါ့လုံချုံရေးလို့ပြောတဲ့နေရာမှာဆိုလို့ရှိရင်ဒီပုဂ္ဂိုလ်ရုံလုံချုံရေးပါမယ်ပြီးတော့မှကျွန်တော်တို့ခုနပြောတဲ့ဒီဟိုနေရာလုံခြုံရေးပါမယ်ခုနပြောတဲ့ဒီစိုက်ဘာလုံခြုံရေးအဲ့လိုမျိုးတွေရှိတာပေါ့အဲ့တော့ဒါကကျွန်တော်တို့အဓိကစင်ခေါ်ချက်3ချက်ကသွားတွေ့ရတာပေါ့လေပါမဖပါတီအနေနဲ့အမျိုးသားလွတ်တော်နှစ်နေရာပြည်သူလွတ်တော်9နေရာပြည်နယ်လွတ်တော်10နေရာအတွက်ကိုယ်စားလှယ်လောင်း18ဦးဝင်ရောက်ရှင်ပြိုင်တော်မှာဖြစ်ပါတယ်ကျမကတော့စုစုတွေ့ပါ